အားလုံးမင်္ဂလာပါရှင်ဒီနေ့မနက်မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းသစ်ဆာလာရေးသားထားတဲ့မင်းနေရှင်ဧကရီရဲ့ပထမပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြမိုးလွင်ကတိုက်ထဲကိုလှမ်းဝင်လိုက်တာနဲ့ဖခင်ကလှမ်းခေါ်လိုက်တယ်။ဒါကျောင်းကပြန်လာလားခဏထိုင်ပါအောင်ကွယ်။ဖခင်ပြည်သူဦးစိုးလွင်ကဧကန်ကလှမ်းခေါ်လိုက်တာကြောင့်မြမိုးလွင်ဝင်ထန်လိုက်တယ်။ဦးစိုးလွင်ကအသာဖြစ်သူကြည့်ပြီးတော့နေ့လယ်ကလေးမလေးတယောက်ရောက်လာတယ်။သူကတော့တွေးချင်တယ်လို့ပြောတယ်။ဘသူလဲအဖေ။အဖေနဲ့တကားမှမမြင်ဘူး။အေဂရီလို့တော့ပြောတာပဲ။အေဂရီဒီနာမည်မျိုးတားအသိမိတ်ဆွေတွေမှာမရှိပါဘူးအဖေ။တားရဲ့အသိမိတ်ဆွေတွေကမဟုတ်ဘူးကွ။တားကလည်းလာမင်းနေရပြောတယ်။တားရဲ့အသိမိတ်ဆွေလည်းမဟုတ်ဘူးဆိုတော့ဘာလဲအဖေ။တားရဲ့ချစ်သူလို့ပြောတယ်။ဖြာ။မြင်မိုးလင်ပို့ရတော့အံ့ဩသွားရတယ်။ဟာအဖေကလည်းတားမှဘာချစ်သူမှမရှိသေးဘူး။ဖေတို့လည်းတိတာနဲ့တိပါတယ်တားရဲ့တားမှဘာချစ်သူမှမရှိသေးဘူးဒါကြောင့်အဖေတို့လည်းအံ့ဩနေရပေါ့တော်တော်မင်းကလေးတယောက်ကဒီလိုပဲပြောရပါမလဲတကယ်လို့ဟုတ်နေရတော့မှပြောရမှာမဟုတ်ဘူးလိန်ချင်ကောက်ချင်လို့တမင်အကွက်စင်တာများလားအဖေသူတို့လာတာနှစ်ယောက်ကွယ်တယောက်ကဧကရီတယောက်ကနှင်းစီရဲ့ဧကရီကမင်းရဲ့ချစ်သူတဲ့ကလေးမလေးတွေကြည့်ရတာတော့ရိုးရိုးရင်ရင်လေးတွေပါစကားပြောလဲရှိမောနဲ့ဧကရီကရုပ်ရှင်မင်းသမီးမေရီမြင့်လို့ပဲမီးစိမှာမှဲ့အနက်လေးတစ်လုံးရှိတယ်။ချောတိုင်းလည်းယုံလို့မရဘူး။ကျွန်တော်မရှိခင်ကျွန်တော်ချစ်သူပါဆိုပြီးကျွန်တော်မိဘတွေလာပြောတယ်ဆိုကြတဲ့ကသဘောယူနေမဖြစ်နိုင်ဘူး။သူတို့ကကျွန်တော်နာမည်ကိုမေးပြီးလားလား။မဟုတ်ဘူး။အဖေနာမည်ကိုမေးပြီးလား။ဟာအဖေကလည်းအဖေနာမည်မေးပြီးလားတာကျွန်တော်အသိဖြစ်ပါမလား။အဖေအသိနေမှာပေါ့။မဟုတ်ဘူးသား။ပြောတော့စွန့်အောင်လားထောင်း။သူတို့ကဦးစိုးလင်းရဲ့တိုက်ဟုတ်ပါသလားလို့မေးတယ်။အဖေကဟုတ်ကြောင်းပြောလိုက်တယ်။ဒီတော့ဧကရီဆိုကလေးမလေးကဦးစိုးလွင်ရဲ့သားတီဟာကျော်စွာနဲ့တွေ့ကျင်လို့တဲ့ဒီတော့အဖေကဦးရဲ့သားနာမည်ကတီဟာကျော်စွာမဟုတ်ဘူးမြင်မိုးလွင်လို့ပြောလိုက်တယ်ကျွန်တော်နာမည်ကိုတီဟာကျော်စွာလို့ပြောတယ်ဟုတ်လားအဖေဟုတ်တယ်စန္နာထောင်းမောင်အဖေကမင်းနာမည်တီဟာကျော်စွာမဟုတ်ဘူးမြင်မိုးလွင်လို့ပြောလိုက်တော့သူကဘာပြန်ပြောတယ်မလဲသူ့နာမည်သူမေ့နေလို့ဖြစ်ပါလိမ့်မယ်ဟမ်ဒီမိမကျွန်တော်ရောမှာအုံနောက်ပြတ်နေတယ်လို့ပြောသွားသေးတယ်။ဒါထက်အဖေကလည်းစကားရှိမှဆိုလို့တားလိုက်ဘာပြောလိုက်ရမလဲလို့မေးတော့သူ့ကိုယ်သူတီဟာကျော်စွာရဲ့လို့မသိသေးရင်တော့သူဘာမှမသိမှာမဟုတ်ဘူးလို့ပြောတယ်။အဲ့ဒီမိမကစိတ်ရောမှန်ရဲ့လားအဖေ။စိတ်မမှန်ဘူးပြောအောင်လဲမင်းအကြောင်းတွေကိုပြောသွားတာအမှန်ကြီးပဲ။ဘလို့လုံးမှန်မှာလဲအဖေကျွန်တော်တီဟာကျော်စွာမှမဟုတ်တာ။အဲ့ဒီတစ်ခုပဲလွဲတာ။မင်းကစေတကတူစမှုတကတူတက်နိုင်တယ်အရေးအချင်းရှိပေမဲ့ကျောင်းဆရာအလုပ်ကိုဝါသနာပါလို့မိဘတွေသဘောမကျပေမဲ့ကျောင်းဆရာမဖြစ်ပြောင်းလုပ်ခဲ့တာတွေတောနယ်ဒေသတွေစီမှာတွားပြီးကျောင်းဆရာလုပ်ချင်တဲ့ဆန္ဒတွေကျောင်းအုပ်ရာတို့တို့ရင်တောနယ်ဒေသတခုမှာတွားဖို့ရည်ရွယ်ထားတာပဲသူကအကုန်လုံးပြောတာကျွန်တော်အကြောင်းသိရဆိုတော့စုံစမ်းချင်သိနိုင်တယ်ဒါပေမဲ့ဘာရွယ်ချက်နဲ့အခုလိုလုပ်တယ်ဆိုတော့စဉ်းစားရတော်တော်ခက်တာဟုတ်တယ်အဖေလည်းအဲ့ဒါစဉ်းစားနေတာသူ့ရုပ်ရည်ရှိမှမမဲ့သူပြောတဲ့စကားတွေကအယူတယောက်လုံးဖြစ်နေတာပြီးတော့သူပြောခဲ့တာတခုရှိသေးတယ်သူ့သူ့ပါဝင်ချင်ကမဲနဲ့ရှင်ဧကရီလို့ခေါ်တယ်မင်းလည်းပဲမင်းကုန်မင်းတရားကြော်စွာဆိုတာသိလာရင်သူကမဲနဲ့ရှင်ဧကရီဆိုတာသိလာမှာပါ့ဒီလိုစကားမျိုးဘယ်မင်းကလေးကပြောရမှာလဲအဖေသူ့လိမ့်စာကိုမင်းမထားဘူးလားမေးရပေါ့ကွာသူကလိမ့်စာမလို့တဲ့ချစ်သူအချင်းချင်းတွေပဲနောက်လည်းတွေးကြအောင်ပါပဲလို့ပြောသွားတယ်။စဉ်းစားစရာတော့ဖြစ်နေပြီ။မင်းမသိသေးတဲ့မင်းချစ်သူတယောက်ယောက်များဖြစ်နေမလား။ဟာအဖေကလည်းကိုချစ်သူကိုမသိရအောင်ကျွန်တော်ယူနေရမှာမဟုတ်တာ။ပြီးတော့ကျွန်တော်မှလည်းချစ်သူမှမရှိတာ။ဒီမိန်းမကျွန်တော်နဲ့တွေ့လိုက်ရအကောင်းပါ။ဒီတစ်ခါလိုက်ရဲဟိုတာအကြောင်းကြားလိုက်။အေးတတိတော့ထားရမှာပေါ့ကွာ။ထို့အချင်းဆပြီးမြမိုးလွင်ရဲ့စိတ်ထဲမှာမန်နရှင်ဧကရီဆိုတဲ့အမျိုးသမီးကိုဖျောက်ဖျက်လို့မရအောင်ဆွဲကပ်နေတယ်။မန်နရှင်ဧကရီကိုမေးဖျောက်လို့မရနိုင်တာမှာချစ်လို့ခင်လို့စဉ်းစားလို့မဟုတ်။တစင်းယောက်ျားလေးတယောက်ကိုသူမရဲ့ချစ်သူအဖြစ်တဦးတယောက်ရဲ့ရှိမှပြောဆိုနေတာအကြောင်းမဲမဟုတ်နိုင်။ဘာလို့လဲဆိုတာကိုမစဉ်းစားနိုင်ပေမဲ့အကြောင်းတစ်ခုတော့ရှိမယ်လို့တွေးထင်မိတယ်။ဧကရီဆိုတဲ့အမျိုးသမီးဟာမြမိုးလွင်အကြောင်းအသေးစိတ်စုံစမ်းထားပုံပဲ။ဒါအပြင်မြမိုးလွင်ရောတီဟာကျော်စွာလို့လည်းပြောဆိုနေတာဖခင်ဖြစ်သူဦးစိုးလင်ကမြမိုးလွင်ကိုတီဟာကျော်စွာမဟုတ်ဘူးလို့ပြောတာကိုသူမလက်မခံကိုကိုကိုတီဟာကျော်စွာလို့သိလာရင်သူ့မှန်းနဲ့ရှင်ဧကရီလို့သိလာပါလိမ့်မယ်လို့လည်းပြောခဲ့တာ
မင်းနဲ့ရှင်ဧကရီဆိုနေမယ်哦အခုခေတ်အခုခါမှာပေမင်းကလေးမှမဲ့ရဲကြမှာမဟုတ်လူကြီးစရာဖြစ်လိမ့်မယ်အခုတော့ရှင်မွန်လှပတဲ့မင်းကလေးတယောက်ကသူ့ကိုယ်သူမင်းနဲ့ရှင်ဧကရီလို့ပြောဆိုနေခဲ့တယ်ဒါကြောင့်မျက်မိုးလွင်ရမင်းနဲ့ရှင်ဧကရီကိုတော်တော်လေးစိတ်ဝင်စားနေမိတယ်မျက်မိုးလွင်ပါဝင်ချင်ရောတတ်တော်ကြည့်နေမိတယ်သူရောက်ရှိနေတဲ့နေရာမှာစီကားရဲ့ရွာကြီးတော့ခန်းနားထဲဝါလာတဲ့အိမ်ရဲ့ဥယျာဉ်ခြံထဲမှာဖြစ်လေတယ်ဒီနေရာဒီဒေသကိုတခါမှမရောက်ဘူးတလို့ဘလို့ရောက်ရှိလာတာကိုလည်းသူမသိဒါကြောင့်တန်တော်ကြည့်နေမိခဲ့တာဖြစ်လေထိုးစင်မောင်တော်တိဟကြော်စွာနောက်ကခေါ်တန်ကြလိုက်ရတော့လှဲကြည့်လိုက်တယ်ဝမ်းတလိုက်တာမောင်တော်ကကိုယ့်နာမည်ကိုပြန်မှတ်မိသွားပြီညမိုးလွင်ငေးကြည့်နေမိရဲ့တိလွင်တောက်ပါအဝတ်စားတွေကိုရိုးရိုးနဲ့ရင်ရင်လေးဝတ်ဆင်ထားတဲ့အမျိုးသမီးတယောက်ကိုတွေ့မြင်လာရတော့ငြိမ့်ချနေခဲ့တာအမျိုးသမီးကသူ့နဲ့ရွယ်တူလောက်ပဲဖြစ်မိတယ်မေးစိမှလည်းမျက်နှာလေးတစ်လုံးပါတယ်ထိုစဉ်မျက်မုန်းလင်မှာဖခင်ပြောခဲ့တဲ့မျက်နှာရှင်ဧကရီကိုတတိယသွားတယ်ဒါကြောင့်မျက်နှာရှင်ဧကရီများလားလို့ထင်လိုက်မိတယ်မောင်တော်တီဟကျော်စွာဘာငိမ့်ငိုင်ကြည့်နေရလဲဧကရီလေးမျက်နှာရှင်ဧကရီမောင်တော်မှတ်မိပြီမဟုတ်လားဟင်ဧကရီမင်းနဲ့ရှင်ဧကရီမင်းဟာဟုတ်လားဟုတ်တယ်လေမောင်တော်ရဲ့မောင်တော်မှတ်မိသွားပြီလားမင်းဟာငါအဖေစီကိုလာသွားတဲ့ဧကရီလားဟုတ်တယ်လေမောင်တော်မှတ်မိသွားပြီလားဧကရီကမောင်တော်မှတ်မိပြီလားလို့ပြောဆိုလိုက်ခြင်းမင်းနဲ့ရှင်ဧကရီကိုမှတ်မိလားလို့မေးလိုက်တာသို့တော်မျက်မိုးလည်းကသူ့အဖေပြန်ပြောပြတာမှတ်မိလားလို့မေးလိုက်တာလို့သဘောပေါက်ပြီးတော့ပြန်လည်းပြောဆိုလိုက်တယ်အင်းမှတ်မိပါပြီဟမ်မောင်တော်မှတ်မိပြီမင်းနဲ့ရှင်ဧကရီကိုမောင်တော်မှတ်မိပြီဝမ်းတလိုက်တာမင်းနဲ့ရှင်ဧကရီကပျော့ပျော့ဆူဆူနဲ့ပြေးဖက်လိုက်တယ်ဟေ့ဟိုနေအောင်ဘာလုပ်တာလဲမောင်တော်ဘလို့ဖြစ်တာလဲမင်းဘာတွေပြောနေရလဲငါနဲ့မဲ့တိဟကျော်စွာမဟုတ်ဘူးမျက်မိုးတွင်ငါအခုဘယ်ကိုရောက်နေရလဲမောင်တော်တိဟကျော်စွာဧကရီကိုတကယ်ပဲသတိမရသေးရလားဒါမှမဟုတ်ဧကရီအပေါ်မှာအမျက်တော်မပြေသေးလို့လားဧကရီလည်းအကြိမ်ကြိမ်တောင်းမဲ့မိပြီလေပြဿနာရဲ့အားလုံးနဲ့ရှင်းပြပြီပဲဧကရီကိုအခုထိအမျက်မပြေသေးဘူးလားမောင်တော်ရဲ့မင်းဘာတွေပြောနေရလဲမင်းပြောတာကငါဘာမှမသိဘူးမင်းကငါမှမသိပဲငါဘာဖြစ်လို့မင်းကိုအမျက်တော်သာဖြစ်ရမှာလဲပြီးတော့ငါဒီကိုဘယ်လိုရောက်နေရလဲငါဘယ်နေရာကိုရောက်နေရလဲဒီအကြောင်းတွေကိုမောင်တော်ခဏခဏပြောပြပြီးပြီပဲဒီဆန်အင်တော်ကြီးကဧကရီနဲ့မောင်တော်တို့ရဲ့ဆန်အင်တော်ကြီးလေမင်းမဟုတ်တာရယ်မပြောနဲ့ငါနေရာငါတို့တိုက်မှာနေရမင်းလည်းငါမသိဘူးစံအိမ်တော်ဆိုလည်းငါမသိဘူးမင်းယူနေလားဖြစ်မှဖြစ်ရလေမောင်တော်ရဲ့တခင်ပါလေရွာတကြီးဦးမင်းနေနဲ့စေးစရာရင်ဦးတက်ကတော့ရောက်နေပါတယ်ထိုစဉ်အမျိုးသမီးငယ်တယောက်ရောက်လာပြီးတော့ဧကရီကိုပြောလိုက်တယ်အေးလာခဲ့မယ်လို့ပြောလိုက်မောင်တော်တီဟကျော်စွာရွာလူကြီးဦးမင်းနေနဲ့စေးစရာဦးတက်ကတော့ရောက်နေရဲ့တွားတွေ့ရငါဘာဖြစ်လို့တွားတွေ့ရမှာလဲမင်းပြောတဲ့လူကငါမသိဘူးလာပါမောင်တော်ရဲ့ဟိုမှာဦးမင်းတင်နဲ့ဦးတက်ကတော့စောင့်နေကြတယ်အားနာစရာဧကရီကအတင်းအထမခေါ်လာတယ်ဒါကြောင့်မျက်မိုးနဲ့မှာစုတ်ကန်စုတ်ကန်နဲ့စံအိမ်တော်ထဲကိုလိုက်ပါလာတယ်စံအိမ်တော်ရဲ့ဧကန်မှာတော့တောနေဒီသားတွေကလူချမ်းသားတွေနဲ့တကူအားနာရှိသူတွေရဲ့ဧကန်ပုတ်တံပြင်ဆင်ထားတယ်ကလထန်တွေပေါ်မှာဥပဒိယုတ်ကောင်းကောင်းနဲ့အမျိုးသားကြီးနှစ်ယောက်ထိုင်နေကြတယ်အမျိုးသားကြီးတစ်ယောက်ကမျက်မိုးလွင်ကိုနှုတ်ဆက်လိုက်တယ်တီဟာကျော်စွာနေကောင်းတယ်နော်လာပြန်ပြီတီဟာကျော်စွာဒီလူတွေကိုမသိတကယ်ဦးမသိဟာမြင်လည်းမမြင်ဘူးကိုကသူတို့ကိုမသိပေမဲ့သူတို့ကကိုတီဟာကျော်စွာလို့ပြောဆိုနေတယ်ဆော့ဆော့ဧကရီဆိုမင်းကလေးကသူ့ကိုတီဟာကျော်စွာလို့ခေါ်နေခဲ့တာအခုတော့ဒီလူကြီးရာလဲတီဟာကျော်စွာလို့ခေါ်နေရဲ့ဘာတွေလဲဘလို့ဖြစ်နေရလဲနေမကောင်းရာကျုပ်ကဘာဖြစ်နေလို့လဲထူလူရအပြုံးမပြန်ဟာတီဟာကျော်စွာတတိယလာပြီဦးမင်းတင်တီဟာကျော်စွာပြန်တတိယလာပြီဗျထိုးနောက်ထူလူရမျက်မိုးလွင်ဝမ်းတာရပြောလိုက်တယ်ဝမ်းတာလိုက်တာတီဟာကျော်စွာရဲ့တကယ်ဝမ်းတာရဲ့ကွကျိုးလက်အစွမ်းကိုကုသခဲ့ရပဲဒါမဲ့တီဟာကျော်စွာစိတ်ကြီးပြီးခံစားမှုပြင်းထန်နေရကြောင့်အကူရခတ်ပြီးတော့အချိန်ကြာသွားခဲ့တာပါနေကြစမ်းမအောင်ဗျခမရတော့ကျုပ်ကိုဖားလို့တီဟာကျော်စွာလို့ဆွဆွဲနေရတယ်ကျုပ်ကခမရတို့ပြောနေတီဟာကျော်စွာမဟုတ်ဘူးကျုပ်နဲ့မဲ့မျက်မုန်းတွင်ကျုပ်ကကြောင်းစရာတရားကျုပ်မှာဘာရောဂါမှမရှိဘူးနေပါဦးဗ
ဘာဖြစ်လို့တိဟကြောက်စွာလို့ဆွဆွဲနေရလဲ။တမားတော်ရဲ့ဥတက်ကတိဟကြောက်စွာဖြစ်နေလို့တိဟကြောက်စွာလို့ခေါ်ကြတာပေါ့ကွယ်။ပြီးတော့ဥမင်းတရားလည်းကျုံလည်းတိဟကြောက်စွာအကြိမ်ကြိမ်တောင်းမှပြီလေ။အခုလည်းထပ်ပြီးတောင်းမှပါတယ်။ပြဿနာအားလုံးလည်းရှင်းသွားခဲ့ပြီပဲ။ဝဏဘလောက်လည်းကျုပ်ကိုယ်တိုင်ဆုံးမခဲ့ပြီပြီ။တိဟကြောက်စွာနဲ့မှန်းနဲ့ရှင်ဧကရီရဲ့လက်ထပ်ပွဲကိစ္စလည်းရှိနေသေးလေတော့တိဟကြောက်စွာအားလုံးတတိယပဲပြန်မမိလာပြီဆိုရင်အမျက်တော်ပြေဖို့ကြုံထပ်ပြီးတောင်းမှန်ပါတယ်။နာမည်အစ်စ်တလုံးတိုးလာပြန်ပြီ။ဒီဝဏဘလောက်ဆိုနာမည်ကိုအထူးအဆန်းကြားနေရတယ်။နာမည်ရီကလည်းရာဇဝင်လို့တော့တမိုင်းလို့လို့ဒီလူတွေစိတ်မကောင်းတည်ရလားမသိ။ထိုးစဉ်ဥတကတိဟကြောက်စွာရဲ့အမျက်တော်ပြေချိန်တက်ပြီဖြစ်လို့ပြေသိမ့်ပြီလို့ထင်ပါတယ်။တန်တရားဆိုတာအချိန်ကြာလာနဲ့မြအကျိုးမဲ့မှုဖြစ်စေတယ်။ရှန်သူတော်မှလက်နဲ့ချအညံ့ခံရင်ကြေအေးခွင့်လို့ရသေးရပဲ။အားလုံးကလည်းတောင်းမယ်မိပြီ။ဝဏဘလောက်ကိုလည်းသူ့အဖေဥမင်းတင်ကိုယ်တိုင်အရေးယူပြီးပြီ။တရားကြောစွာနဲ့မင်းနဲ့ရှင်ဧကရီယိုရဲ့တာဝန်ဝတ္တရားတွေလည်းရှိနေသေးတော့တရားကြောစွာနဲ့မင်းနဲ့ရှင်ဧကရီယိုရဲ့မင်္ဂလာပွဲတပင်ကိုစင်ရင်ကျင်းပဖို့လိုအပ်နေပြီတရားကြောစွာရဲ့။ဘာရီလဲဗျာခမရတို့ယူနေလားခမရတို့ပြောနေတာဘာတစ်ခုမှမသိဘူး။ခမရလို့လည်းစုံမသိဘူး။တွားကြပါတော့ဗျာ။တွားကြပါတော့။ညမိုးလွင်အကြိမ်ကြိမ်အော်ဟစ်ပြောဆိုနေတဲ့အခါအိမ်သူအိမ်သားတွေနိုးလာပြီးတော့ညမိုးလွင်အခန်းကိုရောက်လာပြီးတော့တကားကိုဖွင့်ခိုင်းခဲ့ကြတယ်။ညမိုးလွင်ဘာရီအော့နေရလဲ။တကားဖွင့်စမ်း။အခန်းအပြင်ကဖခင်ဦးစိုးလွင်နဲ့မိခင်ဒေါခင်တင်တို့ကအခန်းတကားကိုရိုက်ပုတ်နိုးလိုက်တာကြောင့်ညမိုးလွင်လန့်သွားတယ်။ဒါကြောင့်အခန်းတကားကိုဖွင့်ပေးလိုက်တယ်။ဒါဘာဖြစ်သွားတာလဲ။အိမ်မက်မက်ပြီးတော့ရောင်အောင်မိသွားတာပါဒီလောက်အော်ဟစ်နေရအောင်ဘာတွေများမှတ်နေလို့လဲညမိုးလွေကသူ့ရဲ့အိမ်မက်အကြောင်းပြောပြလိုက်တယ်အိမ်မက်မက်တယ်ဆိုတာအမျိုးမျိုးရှိရယ်သူ့ရဲ့တဲကြီးတက်လိုက်ချောင်းအိမ်မက်မက်တက်တယ်လို့နှက်တွေကလှည့်စားလို့မတဲ့အိမ်မက်တွေလည်းရှိရယ်နောက်အဲ့ရမတန်လို့မတဲ့အိမ်မက်တွေရှိတယ်လို့အတက်ပညာနဲ့လုံလို့မတဲ့အိမ်မက်တွေလည်းရှိရယ်ဒါတွေမကောက်နမေတစ်ခုကြောင့်မှတ်လာတယ်အိမ်မက်တွေလည်းရှိရယ်အခုတားမတဲ့အိမ်မက်ကစိတ်ဆွဲလဲလို့မတဲ့အိမ်မက်တကူအကျိုးအပြည့်မရှိနိုင်ပါဘူး။နေ့လယ်ကပြောခဲ့တဲ့မင်းနဲ့ရှင်ဧကရီဆိုရဲခလေးမလေးကြောင့်စိတ်ဆွဲပြီးမတာဖြစ်မှာပေါ့။တားမတဲ့အိမ်မက်ကမင်းနဲ့ရှင်ဧကရီကအတတ်ပညာတကူနဲ့ပြုလုပ်မဲ့စေခဲ့တဲ့အိမ်မက်မဖြစ်နိုင်ဘူးလားဖေ။ဥပဒံဆိုတာဥပဖြစ်စေရတာအစွဲလန်းဆိုတာငရဲကန်တကွက်ဝါတကူပဲ။အစွဲလန်းမထားဆက်ပါနဲ့ကွာ။မင်းမက်ပြောခဲ့တယ်လေ။ဧကရီဆိုခလီမာမယူတော့ဒီတစ်ခါလာရင်ရှဲပဲအပ်မယ်ဆိုအခုတော့ဘလို့ဖြစ်ရလဲဟုတ်တော့ဟုတ်ပါတယ်ဒါမဲ့ဒီအိမ်မက်မက်ပြီမှာဧကရီနဲ့ကျွန်တော်မှာဆက်နွယ်မှုရှိနေမယ်လို့ထင်နေမိတာဒီမှာငါသာအိမ်မက်ဆိုတာအချိန်အခါမရွေးနေနေညညမတက်တဲ့သဘောရှိရယ်မနဲ့နေထွက်ချိန်မတက်အိမ်မက9လအတွင်းမှာအကျိုးအပြစ်ဖြစ်စေရယ်နေမိုးတက်ချိန်မတက်အိမ်မက9ရက်အတွင်းမှာအကျိုးအပြစ်ဖြစ်စေရယ်ညဦးရမဲ့ရင်တစ်နှစ်အတွင်းတကောင်ရမဲ့ရင်နှစ်နှစ်အတွင်းမိုးတောင်ရမဲ့ရင်တစ်နှစ်အတွင်းအကျိုးအပြစ်ဖြစ်စေရယ်ဒါမဲ့နမိတ်အဖြစ်မဲ့တဲ့အိမ်မက်တွေပဲအဲ့အတိုင်းအကျိုးအပြစ်ဖြစ်စေရတာအိမ်မက်တဲ့အချိန်ကတကောင်ရဖြစ်လို့တကယ်လို့နမိတ်တစ်ခုဖြစ်တယ်ဆိုရင်တော့နှစ်နှစ်လောက်ကြာမှဖြစ်လာမှာဒီတော့စိတ်ထဲမထားပါနဲ့တာရယ်ကဲကဲပြန်အိတ်တော့ဦးစိုးလွင်နဲ့ဒေါခင်တင်တို့ထွက်သွားတာနဲ့မြမိုးလွင်ကအခန်းတစ်ခါကိုပြန်ပိတ်ပြီးတော့ကတင်ပေါ်လှည့်လိုက်တယ်သို့တော့အိတ်မပြောဖခင်ပြတူကအိတ်တော်လို့ပြောပေမဲ့မြမိုးလွင်အိတ်လို့မရမင်းနဲ့ရှင်ဧကရီတီဟာကျော်စွာဥတက်ကဥမင်းတင်ဝဏဘလောက်ဆိုနေမယ်တွေပဲစိုးမှုနေတယ်ဧကရီပြောသွားခဲ့တဲ့စကားတွေမှာဥတက်ကဥမင်းတင်နဲ့ဝဏဘလောက်ဆိုနေမယ်တွေမပါဝင်ဒါပြင်တီဟာကျော်စွာဧကရီကိုဘာလို့များပြေးစိန်တယ်ပေမဲ့အမျက်တော်မပြေဖြစ်နေရလေလို့မစီမဆိုင်တွေးတော့နေမိရဲ့ဒါပြင်ဥမင်းတင်ကသူသားဝဏဘလောက်ဘာတွေဖြစ်လို့လူအေးအေးယူခဲ့တာကိုလည်းသိချင်နေရယ်ညမိုးလွင်ကတဲ့ပေါ်မှာလူလှဲ့ပြီးတော့စဉ်းစားပြီးတော့လင်းအားကြီးတိတိုင်အောင်အိတ်လို့မပြောခဲ့မင်းနဲ့ရှင်ဧကရီနဲ့ပတ်သက်ပြီးတော့အစွဲလန်းတစ်ခုဖြစ်လာနေရတယ်မူလမယိုးသားဘူးလို့ဆိုပြီးစိတ်ဝင်စားနေကြတာဖြစ်ပြီးမဲ့အိမ်မက်မက်တဲ့အချိန်အစားပြီးတော့တန်တရားတစ်ခုလို့ဖြစ်နေရတယ်မင်းနဲ့ရှင်ဧကရီအကြောင်းတွေးမိရနဲ့ရှင်ထဲမှာအလိုလိုခံစားလာမိရယ်ဘာဖြစ်လို့လဲဘလို့ခံစားရတာလဲလို့သူ့ကိုယ်သူအချိန်ကမေးခဲ့တယ်သို့တော့သူအမေကိုသူမဖြေနိုင်။ဒါကြောင့်ကိုကိုကိုရာစိတ်ဝေဒနာဖြစ်နေသလားလို့တွေးထင်လာမိရဲ့။အိမ်မက်ထဲမှာမြင်တွေ့ခဲ့ရတဲ့ဧကရီယာတိမ်မွေးလှပသူလေးဖြစ်နေတယ်။သို့တော့ဧကရီယာအလှအပတွေက
ဘလို့ပဲစိတ်မဖွယ်ဖြစ်နေပြီမဲ့ညမိုးလည်းအောင်မဖန်းစားနိုင်စိတ်မဝင်စား तू စိတ်ဝင်စားတာသူ့ကိုဘာလို့တီဟကြော်စွာလို့ပြောဆိုနေရလဲတီဟကြော်စွာနဲ့မင်းနဲ့ရှင်ဧကရီရဲ့နောက်ကျောင်းရဆင်ဝင်ကိုစိတ်ဝင်စားလာတယ်ဒါကြောင့်ညမိုးလည်းဟာဧကရီဆိုမင်းကလေးကိုတွေ့မြင်ချင်လာတယ်ဒီတစ်ခါမြင်လို့တာဧကရီကိုရဲလက်ကွာဖို့တွေ့ချင်တာမဟုတ်ပဲတီဟကြော်စွာနဲ့ဧကရီရဲ့နောက်ကျောင်းရဆင်ဝင်ကိုသိချင်လို့ဒီလိုနဲ့၄၅၆လကြာတယ်ပြီဒီအတော်တင်မှာတော့တခါမှပြန်မလာညမိုးလည်းရဲ့ဆွဲလက်မှုမှာလည်းအတော်ကိုလွန်ခဲလာပြီကျောင်းကပြန်ရောက်လာတယ်အမေဒီနေ့ဧကရီလာသေးလားလို့မေးနေလေတော့တယ်ဒါကြောင့်ဖခင်ဖြစ်သူဦးစိုးလင်ကသတိပေးပြောဆိုလာရတယ်မင်းဟာမတိတ်ချမေးရတဲ့အကြောင်းအရာကိုခေါင်းနဲ့ထည့်ပြီးစိတ်ဝေဒနာလို့စွဲလန်းနေခဲ့တာစွဲမိစွဲရဆွဲပြီးမှတ်ခဲ့တဲ့အိမ်မက်တွေကိုအရေးတူနဲ့အထိပ္ပယ်ပေါ်နေခဲ့တာအခုမင်းဖြစ်နေရတာရေပေါ်မှာအယုတ်ရေးနေတယ်လို့ပဲအရာမထင်နိုင်တယ်လို့အယုတ်လည်းဖြစ်ပေါ်လာမှာမဟုတ်ဘူးဒီတော့အခုမင်းအဖြစ်ကရေပေါ်မှာအယုတ်ရေးတယ်လို့ဖြစ်နေရဲ့ရှိပေါ်မှာအယုတ်ရည်သူဟာအချိန်မဟုတ်တချိန်မှာမိချောင်းစာဖြစ်သွားလိမ့်မယ်။မိခင်ဖြစ်သူဟာလည်းငါတားအဲ့မင်းကလေးကိုစိတ်ဝင်စားနေပြီလား။မဟုတ်ဘူးအမေ။ကျွန်တော်စိတ်ထဲမှာအကြောင်းတစ်ခုဆက်နွယ်မှုရှိမယ်လို့ထင်နေတာ။ငါတားရဲ့မင်းကခက်ပညာတတ်တယောက်၊ကျောင်းဆရာတယောက်ကိုကိုကိုပြန်စင်စားစမ်း။ဧကရီအကြောင်းစပြောတော့ကစင်ဖမ်းမဲ့ကြားဖမ်းမဲ့ပုံစံနဲ့မယိုးသားကိုရဲလက်အပ်မဲ့ဘာညာနဲ့ပြောပြီးအခုမှဘလို့ဖြစ်တာလဲ။ပါပဲပြောပြောကျွန်တော်ဧကရီကိုတွေးချင်နေတယ်တွေးရင်သူနဲ့ကျွန်တော်ရဲ့ပတ်သက်မှုသိရမယ်ဘာလို့ကျွန်တော်ကိုတီဟကျော်စွာလို့ဆွဆွဲတယ်ဆိုတာသိရမယ်တီဟကျော်စွာမင်းနဲ့ရှင်ဧကရီကိုဘာလို့အမျက်မပြေသေးရလဲဆိုတာသိရမယ်ဦးမင်းတင်ဟာဝနာဘလောက်ဘာလို့ဘလို့အေးအေးယူခဲ့တယ်ဆိုတာသိရမှာအဲ့ဒါတွေသိရောမင်းအတွက်ဘာဖြစ်နိုင်မလဲဘာမှပြတ်မလာနိုင်ပေမဲ့ကိုသိချင်တာတော့သိလိုက်ရတာပေါ့အဖေကအဖေပြောတယ်လို့ဧကရီကကျွန်တော်အတွက်အန်ဒီရဖြစ်မလာနိုင်ဘူးစနာသိပ်ပြင်းထန်နေသူတို့အန်ဒီယဲဆိုတာအသာအဆီမဖြစ်နိုင်ပါဘူးခတ်တော့ခတ်နေပါပြီကဲတားလဲအဖေတို့အမေတို့ပြောရတယ်စိတ်မောလာပြီအနာတွားယူလိုက်ပါအောင်လို့ပြောတာကြပန်းချန်တဲ့ကိုဆင်းလာတယ်ဧကရီကို तू စိတ်ဝင်စားနေအမှန်ပဲသူတော့အိမ်မက်ထဲမှာတွေ့ဘူးမြင်မှုခဲ့တာကြမေတ္တာတဝင်ဆွဲလန်းနေတာကြစိတ်ဝင်စားတာမဟုတ်တာလဲသူကသူသိနေတယ်အဖေပြောတယ်လို့ဧကရီကိုစိတ်ဝင်စားနေခြင်းကရှိပေါ်မှာအယုတ်ရည်နေတာဖြစ်တာကိုလည်းသူသိရဲ့ရှိပေါ်မှာအယုတ်ရည်တယ်ပဲဆိုဆိုလေထဲမှာတိုက်အိမ်ဆောက်တယ်ပဲပြောပြောမင်းနဲ့ရှင်ဧကရီကိုမေးပြောက်လို့မရနိုင်ဖြစ်လေတော့တယ်ညမိုးလွန်ရဲ့အိမ်မက်ကဘယ်လိုပြောရမလဲတော့မသိတော့ပဲမူလကတွေးတော့စင်ညာစင်ရှိသူတရားဖြစ်တာကြောင့်ဧကရီနဲ့ပတ်သက်လို့သင်မသိဖြစ်နိုင်မဖြစ်နိုင်စင်ချင်းတွေးဆနိုင်တာကြောင့်ဧကရီကိုအတက်နိုင်ဆိုမေးပြောက်စီဖို့ကြိုးစားခဲ့တယ်ဒါကြောင့်တရားထိုင်ခြင်းပတိစိတ်ချင်းစာဖတ်ချင်းရုပ်ရှင်ကြည့်ချင်းတို့နဲ့စိတ်အာရုံမှာဧကရီဝင်ရောက်မလာနိုင်စေဖို့ပြုလုပ်ခဲ့တယ်။ဦးစိုးလင်းနဲ့ဒေါက်ခင်တင်တို့မှာတာဖြစ်သူအကဲခင်နဲ့ရှင်တမမဖြစ်နေရတယ်။နောက်ဆုံးတာဖြစ်သူတို့အတွက်တမျိုးတစ်ပုံဆောင်ရွက်ပေးဖို့တိုင်မြင်ရတယ်။အဖေကျမတို့တာအတွက်စိုးရိမ်မိရဲ့ရှင်ဒီအတိုင်းဆိုရင်တာလေးစိတ်ဝေဒနာဖြစ်သွားမှစိုးရတယ်။ကျိုးလည်းအဲ့အတွက်ပဲစိုးရိမ်နေမိတာ။ဒါကြောင့်သူ့ဘလူးစီစဉ်မိကောင်းမလဲလို့အမဲစဉ်းစားနေရတယ်။ကျမတို့ခုစဉ်းစားမိရဲ့ဒီကာလမှာစိုက်ထိုးပြရဖို့တွားကြမယ်လေစိတ်ပြေလက်ပြောက်ဖျားခေါ်သွားရင်ကောင်းမလားလို့အေးကောင်းတယ်ခေးထွက်နေရင်သူ့စိတ်တမျိုးဖြစ်သွားနိုင်တယ်ကျောင်းပည့်ရဲ့လည်းနီးနေပြီဒီစင်မှာကျောင်းပည့်ရဲ့နဲ့တိုက်သွားကြတာပေါ့ကျမတို့တိုက်ကိုရောဘယ်လိုလုပ်ထားမလဲတောခတ်ထားခဲ့ရမှာပေါ့ကွာအိမ်နီးနာချင်းတွေလည်းအတ်ထားခဲ့ရမှာပေါ့တားလေးအခုလိုဖြစ်တာရှင်းကြရှင်းတာအဲ့ဧကရီဆိုမင်းကလေးအချာမပြောရင်တားလေးအခုလိုဖြစ်မှာမဟုတ်ဘူးသားတော့အမေရဲ့အဲ့လိုဖြစ်မှန်မှန်တည်းကျုပ်ကလည်းပဲပြောပါမလဲအခုကသူ့ဧည့်တယ်ဆိုတော့သူ့ကိုမပြောလို့ဖြစ်မလားတားမရှိတော့မေးရအောင်မယ်အဲ့ဧကရီဆိုတာလူမဟုတ်ရဲ့လားဟောဗျာလုတ်ပြက်မင်းဘာဖြစ်လို့လဲကျုပ်ကအုပ်ဆက်ဆောင်များဖြစ်နေမလားလို့အမေရဲ့ကြံ့ကြံ့ပပန်အုပ်ဆက်ဆောင်ကအရေးမထွက်ဘူးသူတို့အရေးကမထွက်တာကျုပ်လည်းပဲသိထားမိမလဲအမေရအမေလည်းတားလို့ရေးပေါ်မှာအယုတ်ရေးနေနေပြီထင်တယ်မဟုတ်ပါဘူးတော့ကျုပ်ကစိုးရင်လို့ပြောတာအုပ်စဆောင်တွေကသူတို့ချစ်ခင်လက်ပြနှုတ်ပြီးခေါ်တတ်တယ်ဒီခေတ်မှာဒါတွေမရှိတော့ပါဘူးအမေကြီးရဲ့ကျုပ်တော့ဒီသားမိနဲ့နေရတာကြာယူသွားလိမ့်မယ်ထင်တယ်ရှင်အဲ့လိုမပြောနဲ့လောကမှာယုံကြည်လောင်ဘလို့မှရှင်းပြလို့မရတဲ့ဖြစ်ရက်တွေရှိတယ်အဲ့လိုဖြစ်စဉ်ဖြစ်ရက်တွေကိုတချို့လည်းမယုံဘူးတာနဲ့မယုံဘူးလို့ပြောကြတာထူးခြားတဲ့ကံတရားတွေကြောင့်ဖြစ်လာခဲ့ရတဲ့ဖြစ်စဉ်တွေ
ตาเนี่ยเอกเรียนสนุ่ยมัวไอ้ลูกพี่ยัดดูเนี่ยแต่กูพี่นี่มาแล้วจะมาดูมีเนี่ยแต่เล่าดูมันเข้ามาเนี่ยไม่เย่ไอ้ลูกดูเนี่ยใช้วิสัยละมือพี่เนี่ยไอ้ลูกลูกมีว่าสื่อวิทยาพี่ตัวได้ละตาจังพามันปุ่นเนี่ยขมยาตาเสยกรรมพี่อ่ะบลูลงมาเลยเส้นละตาหูใจที่พี่อาบุขอตัวไหมพี่อาบุขอตัวลูกมาทุ่งใจเนาะตัวมันจางเงียรู้ตัวหรอมาชารู้ได้จังเปล่าอย่างไหมตาจังตอนนี้ดีตาทุกคู่อ่ะมูลาในเจ้าเดียวเจ้าเปียงขาไหลตู้เสียติดดูติดในยาเต็มมาจำยูจะผ่องเปียงนอนไหนเนี่ยจำมาตาเหลียวจำเอาในนี้ก็เก็บไปสิ่งนี้เสียนะเสียมาชาบ่าวเช่นเอเสียมาชาอุศน์เนาะขมยาตาเสียจำมาเสียงปู่ยาเลยไหมเสียจำมาเสียงปู่ราเทศัยเนาะพี่เปียวตัวลูตอนนี้กูกูปู่ทายละตัวที่ยาบ่ปี่ยอดตาตอนนี้ติดตัวเจน่ะตัวบ่เมื่อสว่างเลยใจที่พี่อาเปียนลาบีเจนี่มาทุ่งจำมาปู่มาบ้าเชนี่ก้าวไหลเนาะฉันก็มาเป็นนิสิตนะบอกว่าที่รู้เนี่ยอุศุลเนี่ยตัวเข่งเดนัวตาจะตายไม่สวยนุ่ยเกเรยามูเล่กูร่าเลยสิบเดือนแล้วพี่สิบโบใจที่อุพยาบุตัวเจนี่อะท่าจะตู้ยังมีบารีมาหันตาอายาพี่เขยอะไรที่รู้เนี่ยอุศุลเนี่ยตัวเข่งเดนเนี่ยยามูเล่หนุ่มมีตาสุดโตยาที่เสบ่าจังเบียมาใจที่อุพยาบุทั้งหลายเกจาเรยใจที่อุศนเอาเชียงยิ้มนอบอย่างสิ่งนี้แก่ใจเลยยามูเล่นุ่มมีตาสุมาลุลละสานิจนาจาพงนอยเจ้าหนุ่ยทำให้สานุ่ยเนี่ยเตะคู่สานุ่ยมาเตะไปเสียดคู่มาเตะบุสีเสงแก่ใจเลยท่าจ้าชิมยิ้มนอบอชีเสียดคู่มานี่ยาอยู่แก่ใจเลยนอกตอนนี้มันเลี้ยนายมายามูเล่นุ่มมีตาสุวาใจที่อุศนเอาเชียงยิ้มกูอายุสูงสักกะลูเรียนแก่ใจเลยลูเรียนบีบีแม่มูมันเล่นตีอาจาเตะคู่ยาเสียมาเปียมีนาหนีแก่ใจเลยทุกสิ่งเสียบอกมีตัวมีเนี่ยเอาจะลาเราดูลายอะไรเสียบอกมาพยายามพูดเพื่อมากูอุศุเนี่ยกูชินีราชายังมูลเนี่ยมีตาสุเลยทุกมีตัวมีเนี่ยพยายามพูดจะบอกว่าพี่เมย์ลุดูที่มีแก่ใจตัวเดาะทุกมีตัวมีเนี่ยมาทุกเรื่องสวยไปตัวมีตาสุสิวจันทร์มันไม่ชอบลานี่ฮะฮึอุศุเนี่ยมียังมูลเนี่ยมาทุกมีตัวมีเนี่ยมีลายอะไรจันทร์อ๋อพี่ตัวแก่ใจทอกินได้หรอน้ำเลยนายทีตาผาผาพี่เนี่ยเลยทุกสิ่งอันยุติมิเงี้ยเนี่ยมาน้ำมาเว้นทำไม่เยอะนกเสบยาสูไลเจอุลิโรพยาลาภูจาราละมีตาสุส่องเลยพยาลาภูเราเมงคลียาเอกรีสูราเทเน่เข้าบ่ายจอดๆตมิยาเอกรีบาตัวตมิอพอมันนิ่งสิบาเอกรีโรเลยพยาภูลาเกจาราจะมาเราอายุสูงกันเนี่ยอุลิโรมีตาสุอายุสูงกันลุยามินดุยาลุนกสัตว์ดาบาที่มาอุรุมันน่าสาสาบีสาบุกางยี่บ่าวในงาจ่อเวลาเลยจะมาทานาผิวดาบาสาจาบาสาจาเลยจะมาทานาลีเมียวตัวสาจาบาอ๋อไอ้กะเรียสาตอบเสียริวชิวดูไปไล่เถอะขับไปตัวโตขันเอวีไอ้กะเรียล็อกกูปิงอาสาจุยมวยนี่เลยตัวอะไรไม่สาเยจ้าปลุกเรายามเลยไอ้กะเรียตบเบาตัวบงยาเลยสาจาบาสิ่งต่างต่างในจุยดาบาอุลิโรตันที่ฮัชินีจะมาเอียนสาบยาบาไหมกระโดดเนาะสาอุสาบยาสาหามบุอุลุตอดรูมีตาดูสาเอามาเอกรีฮับเปียวสุสุเนกางยี่บ่าวในแขนเนี่ยเงาจอดเพลียวอยู่บีสาบยาไหลบีมันเน้นสิวเลยสาสิเกเรทุเซเอกรีฮับตียาจอดสาสาลีเอกรีฮับคู่ที่อันยัดดอมปีเดียวละในจำมาไม่เอาพายุจันเนคุลุสุสุเนียเลยอ๋อมองดูตียาจอดสาเออีกเรื่องนึงที่เขาจะจ่ามันจะเงินละทัดดอมไม่ชิดตัวเลยมองจ้าอีกเรื่องชิดตัวที่เขาจะจ่าพี่นี่ลูกที่เขาจะจ่าลูกขอรับบ่ไม่ยูจังเราสกาวีลามไม่เปลี่ยนเนี่ยไม่ยูจังเราสกาวีลามไม่เปลี่ยนเนี่ยมองจ้าอีกเรื่องคู่ที่ช่วยสิ่งเดียวลูกไม่จ่าพี่นี่เอาไม่ยูแต่ลูกจังแต่ลูกตัวเปลี่ยนพี่มาลูกจีนี่ได้ไม่ใช่ปุ๊ล่ะพาลูกเชื่อมาเลยมองจ้าเอ๊ะแม่เดียร์เลยอ่ะป้าแม่เดียร์เลยมิ้งไม่ใช่เป็นแม่งาใช่เด้อดูดูเปล่ามิ้งจะงาเป็นเล่าเสียงน้องจะพิคยาเลยมิ้งเล่าตอนนั้นงาเราชิวมันรู้พิคยาละมิ้งพายุจะเนี่ยกูรู้เล่าเนี่ยเลยที่กี้เจ้ามองโน่เช่นพี่ไปบีบีอูมิ้งจะอะไรวันน้าเป็นเล่าเยอะอยู่บีบีเลยมองโน่ที่เขาจะสาอันยอดพี่ติดมาบีป่าวันจะมาชิเนี่ยพยาพูดมาตุเรียอูจังจังในไลฟ์สกายอยู่น่าสนิทมองยาบีเม่ไม่ติดตัวเนี่ยจ้าป่าวันจริงจีพยาบุพเพริมาสกามาเปลวไปได้สิ่งนี้แก่ละตุลุเปลวสุเนียวน่าสุเนียวชอบเชิดาตีตาเทิงชาลาเลยถ้าจำยามมุ่งเลยมา
နေမတိထိုင်မတာဖြစ်နေရရတယ်။ကဲမဲအီကရီခမရနဲ့တရားကြော်စွာရဲ့ဇလံတစိမ့်လောက်ရှင်းပြပါလား။မောင်တော်တရားကြော်စွာတကယ်တတိမရသေးဘူးလား။ဟုတ်တယ်။တတိမရသေးဘူး။ဒါကြောင့်ကြုတ်သိခြင်းနဲ့အီကရီအကြိမ်ကြိမ်ပြောပြပြီးပြီ။မောင်တော်တရားကြော်စွာသိကျင်သေးရဲ့ဆိုရင်တော့ပြန်ပြောပြမှာပေါ့လေ။ပြောရရင်တော့ဟန်တာဝတီနေပြီးတော့မှာဘရင်သူရှင်တကာရုပ်ပိစိုးစံနေတဲ့အချိန်အစားပြီးပြောရမှာ။အဲ့အချိန်မှာတောင်ငူကေတုမရင်ဘရင်တပင်ရွှေတီနဲ့စိတ်သိနာပတိချုပ်ဟန်တာဝရီကိုအကြင်ကြင်တိုက်ခိုက်ခဲ့ကြတာ။နောက်ဆုံးတော့သူရှင်တကာရုပ်ပိကဆူရှုံးခဲ့ရပြီးတော့ထွက်ပြေးတိမ်းရှောင်ခဲ့ရတာ။ဘရင်ရဲ့မိဖုရားတွေနဲ့ဆွေတော်မျိုးတော်နောက်လိုက်နောက်ပါတွေလည်းဟန်တာဝတီနေပြီးတော့လည်းထွက်ပြေးတိမ်းရှောင်ခဲ့ရတာ။အဲ့ဒီအချိန်မှာသူရှင်တကာရုပ်ပိရဲ့မိဖုရားတစ်ပါးဖြစ်တဲ့တလားပရောသမီးမိဖုရားနောက်လိုက်နောက်ပါတစ္ဆာကံတွေနဲ့အတူမြဝကျုံမပင်လည်းကန်းချီကိုရောက်ခဲ့ကြတာ။ဒါကြောင့်ကန်းချီဒေသတွေမှာမြို့ကော်ထော်သိန်းတမိန်ထော်ကလားထိတ်မြို့ဝါတွေဖြစ်ပေါ်လာတာ။အဲ့ဒီဒေသတွေမှာငါးရှာတစ်ခုတ်လေလုတ်တော်လိုက်လုတ်ကန်စားတောက်ခဲ့ကြတာ။နှစ်တွေတော်တော်ကြာလာတော့ငါးရှာပြီးလုတ်ကန်တဲ့အုပ်စုတွေကညစ်ကြီးတစ်ခုရဲ့ပေတဲကုန်းတိုင်းတစ်ခုစီကိုပြောင်းရွှေ့သွားတယ်။အဲ့ဒီအုပ်စုမှာအေဂရီရဲ့မိဘအဖိုးအဖွားအနွယ်တော်တွေပါဝင်ခဲ့တယ်။အဲ့ဒီအုပ်စုတွေမှာအေဂရီရဲ့အဖိုးဖွားတွေကတလပရောသမီးမိဖုရားရဲ့အနွယ်တော်တွေဖြစ်တာကြောင့်အုပ်စုအကြီးအကဲဖြစ်တင်းမြောက်လိုက်ပြီးတော့တားဆင်မြေဆက်အကြီးအကဲဖြစ်ဆက်လက်တင်းမြောက်ဖို့လဲဆုံးဖြတ်ခဲ့ကြတယ်။ဒီလိုနဲ့နှစ်ပေါင်း200လောက်ကြာလာတော့အလောင်းမင်းတရားကြီးကမြန်မာနိုင်ငံလုံးစီယုံသိမ့်ပလိုက်တယ်။မွန်ဘေးရဲ့တစ္ဆာတော်ခန်ကျုံတော်မျိုးစာကြီးပညာစီရနဲ့အနွယ်တော်တွေတစ္ဆာတော်ခန်တွေကပင်လယ်ပိုင်းဒေသကိုထွက်ပြေးတိမ်းရှောင်လာခဲ့ရတယ်။ကတုံကနေအေယာအမာပြင်တွေစားတဲ့မျိုးဝါတွေဖြစ်ပေါ်လာခဲ့တာ။အဲ့ဒီဒေသတွေဟာရေလုံငန်းလုပ်ကန်တဲ့လူအချို့ဟာအေဂရီယိုဘူပါနေထိုင်တဲ့နေရာဒေသကိုရောက်ရှိလာတာ။ဒါကြောင့်အဲ့ဒီဒေသဟာဖွံ့ဖြိုးတိုးတက်လာပြီးတော့စွန်ပါလို့အမည်တွင်လာတာ။အဲ့ဒီအချိန်အစပဲစွန်ပါမှာအုပ်စုနှစ်စုဖြစ်လာတာ။အေဂရီယိုဘူပါအုပ်စုကိုဟန်တာဝတီအုပ်စုလို့ခေါ်ပြီးနောက်မှရောက်လာတဲ့အုပ်စုတော့ကျုံတော်အုပ်စုလို့ခေါ်ကြတယ်။ဒီလိုဆိုမင်းကလေးတို့ကတလပရောသမီးမိဖုရားရဲ့အနွယ်တော်တယ်ပေါ့ဟုတ်ပါတယ်ဟိုဟောရီကတိဟတော်စွာတော့မျိုးသားရဲ့ပညာစရာရဲ့အနွယ်တော်ပါဘာပြောတယ်ပြောရင်လည်းမြင်မြန်ပြောအေဂရီရဲ့အဖေအကြီးကဖြစ်လာတဲ့အခါမှာအဖေရှင်ကိုမျှော်တွေးပြီးသူ့လက်အောက်မှာရွာတကြီးတယောက်ခန့်ထားလိုက်တယ်အဲ့ရွာလူကြီးကိုကျုံတော်အနွယ်တော်ကြီးကခန့်ထားပြီးတော့အစဉ်အလာဖြင့်နောက်ဖြစ်လာမယ့်ရွာလူကြီးတွေကိုကျုံတော်အနွယ်တော်ကြီးကပဲခန့်ထားဖို့စီစဉ်ခဲ့တာနောက်ချစ်သူရဖြစ်နေကြတဲ့တရားကြော်စွာနဲ့အေဂရီကိုလက်ထပ်ပြီးဖို့စီစဉ်ခဲ့တယ်။အေဂရီအဖေရဲ့ရွယ်ချက်ကတော့နောက်ဖြစ်လာမယ့်စွန်ပါရဲ့အကြီးအကဲဟာဟန်တာဝတီတွေးရောကျုံတော်တွေးပါရောဆက်နေခြင်းနဲ့ဆန်းတာ။အဖေရဲ့အစီအစဉ်တွေကိုစွန်ပါရွာတွေ့အောင်ကချီးကျူးနေပေမဲ့မကျေနပ်သူတရားမရှိတယ်။အဲ့လူကတော့ရွာတကြီးဦးမင်းတင်ရဲ့သားဝနာပလာပဲ။ဝနာပလာကအေဂရီကိုတစ်ဖက်သက်ကြိုက်နေရ။ဝနာပလာရွာတကြီးရဲ့သားဖြစ်နေရကြောင့်အေဂရီကိုသူပဲလက်ထပ်ပေးစားတင်တယ်လို့တဖက်သက်ထင်ခဲ့တာ။ဒါမဲ့လူကြီးပြလက်မခံဘူး။အေဂရီကလည်းတိဟကြော်စွာလွယ်ဘသူမှလက်မထပ်နိုင်ဘူး။ဒါကြောင့်ဝနာပလာကအေဂရီနဲ့တိဟကြော်စွာစိတ်ဝမ်းကွဲရအောင်သူနဲ့အေဂရီလက်ထပ်ခွင့်ရအောင်ကြံစီလာတာ။တနေ့မှာအေဂရီကတယောက်တည်းစွန်ပတဲတော်မျိုးလမ်းလျှောက်လာတယ်။ညနေစည်းစချိန်ဖြစ်တာကြောင့်ဝင်လူလူနေလုံးကြီးမှာလှပလုံးတယ်လို့ထင်လာရတယ်။အချင်ရပင်လယ်ငါဖက်လေတွေပင်လယ်ပြားပြန်လာခြင်းအေဂရီကပင်လယ်ပြုံငေးမြော်ကြည့်နေတယ်။မကြမီပြန်လာတော့မှဖြစ်လေတယ်။မနေ့ကတီးဟကြော်စွာတော့ပင်လယ်ပြုံငါဖန့်ထွက်သွားကြတာ။အေဂရီကန်းချီတဲ့နောက်မြေမှာလမ်းလျှောက်ရင်တီးဟကြော်စွာရဲ့တံငါလေးလေးတွေကိုမျော်နေမိခဲ့တယ်။အဲ့ဒီအချိန်အေဂရီဟမ်ဝနာပလာနင်ပါလာလောက်ကြလဲ။အမလီအေဂရီရဲ့ငါတွေ့လိုက်တာနဲ့ဘလူးတပတ်ကိုတွေ့ရတာကြာနေရပါနေဒီဘက်ကိုသွားတာမြင်လိုက်လို့လေဖော်နာဗလာပြန်မှာတခြားသူတွေ့သွားအထင်လွဲနေမယ်ဘာလို့ပြန်ရလာလဲဟာအထင်လဲတွေကောင်းနေပေါ့တိရကြော်စွာအထင်လွဲသွားရင်ပိုပြီးအောင်ကောင်းနေတယ်ဒါမှနင့်ငါရမှာဖော်နာဗလာနေမယုံမှနဲ့နော်ငါနဲ့တိရကြော်စွာလက်ထပ်တော်မှာအဲ့ဒါငါနဲ့မဆိုင်နေစမ်းမှာနင်ကဘာလို့ငါ့ကိုမချစ်နိုင်ရလဲငါမှတိရကြော်စွာရှိနေပြီချစ်သူရှိနေပြီမှနင့်ကိုဘာဖြစ်လို့ချစ်ရမှာလဲဒီမှာအေဂရီအချစ်စွာဖျောင်းနိုင်ပြီလို့ပဲဖျောင်းတတိုင်းမှာရှိနေရဲ့မင်းညွန့်လို့ပဲနောက်ထပ်ဖျောင်းနိုင်ပနတာကိုပဲမိကူညင်ညင်ပထမဖျောင်းနိုင်ရဲ့အလင်းရောင်ကမိမ့်မသွားဘူး
Now Piana and Lin Tenilule, but a mapia nima, a lino yomadwabu. Tia, the others are chitalo, now let chilo yarabe. Honabala, ni bogiari mabione, ni pinna pianta lima. Not a tit to a power with the inside, not a pure dine, not yakayome, not yakayale, new chinima, dina. Dear Megua, no ma do yabo. Bibiosone, Honabala let her daughter. Egaria wanabala dwama, say the da ya dore. Ta ta, then let me see you pianti like there. Danga lead a simple ma, meta yet cartobi, do chini, the yazos arm in layaro, and all dolo dore. Egarina wanabala was a carbion is eh? Egaria can't you jo beat hara? Danga lee lani out the dream of you me? Wanabala ma, danga lee recycle out dreaming era. Danga lead a simple ma, the yazos all dreaming yare. ตาจองติยาจอซออถิ่นล้วยสิบ่ตะเมนตะตะเมซิโอแล่งกายจิงคองปุ่ฉิ่นปิโลไลดาจาเปียติยาจอซอจาสิบ่อะตันเหม่มีเปลี่ยนเมกว่าน้องมาตุยาบ่ลูกเปียวเวทั่วตวาเกราติยาจอซออถิ่นล้วยตวาสิบ่ไตกั่วสิงเกราผิดเลยเอ้าไม่ติเกเรติยาจอซอจังงาลีบัวนี่มะตะยะค้าทอบิอีกะริโอซุซุซะซะจีนีลีรอเร ဒီနေ့မနက်မှတင်ဆက်ပေးသွားတဲ့မင်းနဲ့ရှင်အီကရီရဲ့ပထမပိုင်းလေးကိုနားဆင်ပြီးသားပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်